Okay, alam mengelawa kamyah. Cepat ini, pada abis mendingan dalih garo. Iju tunggu ni ba. Cepat pertama mendingan sama kencing mendingan awal cno. Pada kira, alai asa kuga iju tunggu ni. Di iju tunggu ni ma, nama de cnoi iju zura. Cnoi ataniu meluat de frequency dia cno cap low me. Cno tida si jine ataniu boost low me. Adve hobi cno di sini cno roi jenzo. Nana uci lai me. Hobi, aku nana lagi bi. Cerai, you know, di logic pro item apa yang pade, pilih plugin pilih deh cerai. Di iju dia, cahne iju di kau macam cerai tu lah me. Jadi so, cerai di mana high pass. High wave filter ทา ไล่ มั้ย high wave filter ทา ไป แล้ว เจอเรา 100 XL ลาวโก 100 XL ลาวโก เจอเรา ตัด ไล่ มั้ย บ่รู้ ตัด อะไร ဆိုတော့ เจอเรา ဒီ ไอ้ frequency ပေါင်းဝင်ခြင်း မှာက ကျွန်တော် bass တွေ kick တွေ အခြား ဒီ low frequency instrument တွေ ရှိနေတယ်တဲ့ ကျွန်တော် vocal အတန်က ကျွန်တော် ဥမာ အခန်း မလုံးတဲ့ အတွက် ကျွန်တော် မကြားနိုင်တဲ့ အတန်တွေက အဲ့ဒါနဲ့ mix ထဲ မှာ ရောနေနိုင်တယ် အဲ့ဒါတွေ ကျွန်တော် အဲ့ကောင်ကို cut လုပ်ခြင်း ဖြစ်တယ် ဟုတ် ပြီ တစ်ချက်လောက် play ပြီး နားထောင် ကြည့်လိုက်မယ် ดีมาลวนเนญาสิงหายูดาจนาดูเมเชียบ่สุดาวมาติตะคามเนตหอบีอะกูนอกตะคูกะจรเราดิซับทรัคทีฟอีจู เอาล่ะไม่รู้จริงๆให้หาดิโบนด์วิสจริงๆเลยเนี่ยเราแคปชามาอะอย่างนั้นแต่เราดิเราก็คลิกนี่ไล่มั้ยคลิกนี่ไปแล้วเราดิโลจินเนี่ยดีหน้าเราก็สั่นมั้ยบ่สั่นไปเราดิแบนด์วิสโกเราจริงๆเลยถ่าไล่มั้ยคัดจริงๆถ่ามั้ยเราบูสต์โกเราเต็มไล่มั้ยถ้าเราไม่รู้ได้อัตตันนี่อย่างสั่นมั้ยหอบพี่เราสั่นไล่มั้ย ဟုတ်ပြီဒီနားလောက်မှာအရန်ဘယ်လိုပြောမလဲဟိုဦးနေရဲ့အတန်မျိုးပေါ့အဲ့လိုအဲ့လိုဖြစ်နေနေရာ30အိတ်ဆက်လောက်မှာအဲ့တော့ကျွန်တော်တို့ပြန်ပြီးတော့ ပြန်ပြီးနားထောင်ကြည့်လိုက်မယ်ဒီမာလွန်နေညာစင်ညာယူတာဒီမာလွန်နေညာစင်ညာယူတာဒီမာလွန်နေညာစင်ညာယူတာတိတာတယ်ငါယူတာဆိုတဲ့နေရာကခုနကကတ်မလုတ်ခင်ကအရန်ဘယ်လိုပြောလဲဦးနေရဲ့အတန်မျိုးပေါ့ဟိုကတ်လုတ်လိုက်တဲ့အတွက်မှာဒီဟိုဦးနေရဲ့အတန်အသိမပေါတော့ဘူး ဟုတ်ပြီနောက်တစ်ခုကျွန်တော်ထပ်ရှာမယ်နောက်တဲ့ကျွန်တော်တို့ရေမလိုအပ်တဲ့အတန်တွေထပ်ရှာမယ်အဲ့လိုပဲခုနကလိုပဲကျွန်တော်တို့ဒီ frequency ကိုကျွန်တော်ယူလိုက်မယ်ဘန်ဝက်ကိုကျင်းလိုက်မယ်ကျင်းပြီးကျွန်တော်ဒက်စီဒီလောက်ထားလိုက်မယ်ပေါ့ 50 လောက်ပေါ့ကျွန်တော်ခုနကနှင်းရ30ရနေကျွန်တော်ပြန်စမယ်ဒါလောက်ကစလိုက်မယ်စပြီးထပ်နောက်ထောင်ကြည့်မယ်ကျွန်တော်တို့ပြန်ပြီးတော့ ဒီမှာလည်းနေညာစင်ညာယူတာကျွန်တော်တို့မင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါဒီလိုနဲ့မင်းရှင်ရအဲတချို့ကြီးရကြတော့တချို့တန်တွေကြတော့အမြဲတမ်းဟိုဘောအဲ့လိုဘူးစ်အဲ့လိုမျိုးရှာတဲ့ခါမှာအမြဲတမ်းတောက်လျှောက်ကြီးပါနေရရှိတယ်တချို့ကြတော့တောက်လျှောက်ကြီးမပါနေရရှိတယ်အဲ့လိုမျိုးဦးနေတဲ့အတန်မျိုးအဲ့လိုအမျိုးကြောက်ရော်လဲ ဘလိုရောမလဲဟိုလိုအပ်မှာကျွန်တော်ကတ်လုံမယ်မလိုအပ်ရင်ကတ်မလို့ဘူးအခုဒီရောက်ချက်နားထောင်ကြည့်လိုက်မယ်
ရှင်မလွမ်းနေညတဲ့ငါယူထားဂျင်ဂျင်နာသူမင်းရှိအဲ့နေရာလေးမှာအဲ့နေရာလေးမှာဥနေရလို့ကျွန်တော်ယူစားခံစားရတယ်အဲ့တော့ကျွန်တော်အရင်ဆုံးအဲ့ဒါကိုကျွန်တော်ကက်လုပ်မယ်ခုနကလိုပဲ2.5 ဒီလောက်ပေါ့နော် 3 လောက်ကျော်လောက်ပဲ bandwidth လေးနည်းနည်းလေးကျေလိုက်မယ်ကျွန်တော်နောက်ထောင်ကြည့်လိုက်မယ်ဒီမလွန်နေညာစင်ညာယူတာမပါတဲ့တန်ဒီမလွန်နေညာစင်ညာယူတာပါတဲ့တန်ဒီမလွန်နေညာစင်ညာယူတာဂျင်နာဟုတ်ပြီနောက်တစ်ထပ်ရှာအောင်မယ်ကျွန်တော်တွေထပ်ပြီးတော့ခုနဒီကောင်းလောက်ကနေဆက်ရှာမယ်ပြန်ပြီးတော့ဘာလို့ကျွန်တော်ကျင်းလိုက်မယ်ကျင်းပြီးကျွန်တော် gain decibel 50လောက်ထားလိုက်မယ်ဆက်ရှာမယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောအဲတချို့အတန်တွေကျတော့အရန်ကပ်လိုက်တဲ့အခါမှာ natural မဆန်တော့ဘူးနားထောင်လိုက်တဲ့အခါမှာအဆင်မပြေတော့အခုဒါမဲ့ဒီနေရာမှာ 900Hz ဒီလိုအဲ mid frequency နားမှာကျွန်တော် mid frequency ဆိုတာကျွန်တော်နားအူတယ်ဥမာကျွန်တော်နားနှစ်ဖက်ကိုလက်နဲ့အုပ်လိုက်ပြီးတော့ဟိုနားနှစ်ဖက်နောက်ကနေလက်ကိုအုပ်ပြီးနားထောင်ရင်အကောကိုနားထောင်ရင်အဲ mid frequency အဲ့တန်တွေကလူရဲ့နားကိုဥစေတယ်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ဒီမှာ 900Hz လောက်မှာသူ့အတန်ကနည်းနည်းဥနေအတန်ကိုပေါက်တယ်အဲ့ကျွန်တော်ခုနကလိုပဲကျွန်တော် decibel ချလိုက်မယ် 3-3 လောက်ချမယ်ကျွန်တော် bandwidth လေးနဲ့ကျင်းလိုက်မယ်ကျဲလိုက်မယ်ကျဲပြီးကျွန်တော်နားထောင်ကြည့်လိုက်မယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါဒီလိုနဲ့မင်းချင်ရရင်မင်းနဲ့တွေ့ရင်နှလုံးသားလေးကဆိုတဲ့မပါတဲ့အတန်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာပါတဲ့တန်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ဟုတ်ပြီထပ်ရှာကြည့်ဦးမယ်ခဏကနီးစနစ်တိုင်းလေးပဲကျွန်တော်ဘန်ဝစ်ကိုကျင်းလိုက်မယ်ကျင်းပြီးတော့ကျွန်တော်တို့ခုနကနေရာစရနေရာနေပြန်စမယ်ဒက်စီဘယ်50လောက်တင်လိုက်မယ်ဆက်ပြီးတော့ play ပြီးနားထောင်ကြည့်လိုက်မယ်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါဒီလိုနဲ့မင်းချင်ရရင်မလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါကြားရနော်ဟိုအရန် high pitch all လိုက်တဲ့အချိန်မှာဒီ 1k လောက်က frequency ရဲ့အရန်စူးတန်အဲ့တော့ဒီကောင်းအောင်ကြတော့ကျွန်တော်အရန်မချောင်းဘာလို့ဆိုတော့ဟိုအရန်ချလိုက်တဲ့ခါမှာလဲ natural ပျောက်သွားမယ်အဲ့တော့ကျွန်တော် bandwidth ကိုကျွန်တော်နည်းနည်းလေးချက်လိုက်မယ်ဟုတ်ပြီတစ်ချက်ပြန်နားထောင်ကြည့်လိုက်ဒီမလွန်နေညာစင်ညာယူတာကျွန်တော်သူမင်းချင်ရဖို့စူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောပါဒီလိုနဲ့မင်းချင်ရရင်မပါတဲ့အတန်ဒီမလွန်နေညာစင်ညာယူတာဒီမလွန်နေညာစင်ညာယူဒီမလွန်နေညာစင်ညာယူတာန
ngai yu da le yo tchet law na naw ji no yan ti da lon ne da ma pa le di ma lo ne nya sin ga yu da da ga pa le dan di ma lo ne nya sin ga yu da smu phit twar le bo da smu phit twar ဟုတ်ပြီဒီတော့ဆိုရင်ဒီအတန်က okay ပါပြီဟုတ်ပြီကျွန်တော်တို့ subtractive each ပြီးွားမှာကျွန်တော်တို့သိတာစီခြင်းနဲ့ဟာမျိုးတွေပေါ့ frequency ကို air frequency တွေကောင်ဒီကောင်တွေကိုကျွန်တော်တို့ boost တင်မယ် air frequency ကျွန်တော် air frequency အများဆုံးကဒီလောက်မှာပေါ့ဒီပတ်ဝန်းကျင်နေမှာကျွန်တော် high frequency ပေါ့အဲ့နားလိမ်မှာရှိတယ်ကျွန်တော်တို့ဒီလောက်ကို2 decibel လောက် plus 2 decibel လောက်ကျွန်တော်တို့တင်နောက်နောက်ကြည့်လိုက်မယ်တစ်ချက်လောက်ဒီမှာနေ냐စင်ကယူတာကျွန်တော်သူမင်းချင်ရဖို့ဆူတောင်းမှာဘယ်လိုပြောမလဲအဲ့နေရာလောက်ကိုတင်လိုက်တဲ့အခါမှာကျွန်တော်ရဲ့ဒီ voice တန်ကျွန်တော်နှစ်ဖူးတက်တဲ့ကိုတွားပြီးရောက်ကျွန်တော် sweet spot ဖြစ်တယ်ပေါ့အရင်နှစ်ဖူးတက်တဲ့မှာကျွန်တော်တက်တဲ့ကျွန်တော်နှစ်ဖူးကိုလာလာရိုက်တယ်အဲ့လိုမျိုးဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီလောက်ဒီနောက်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီမှာကတော့ဆက်ပြီးတော့ဘယ်လိုပြောမလဲ boosting ဘို့ဘာမရှိတော့အဲ့တော့ကျွန်တော်တို့နောက်တဲ့ plugin တစ်ခုကျွန်တော်ထပ်ခေါ်လိုက်မယ်ဒီကောင်ဝင်ခေါ်မယ်နောက်တစ်ခုပဲခေါ်ပြီးကျွန်တော်တို့ဒီ bandwidth အကြီးနဲ့ကျွန်တော်တို့ boost လုပ်ဘယ်လောက် 5k around ပေါ့အဲ့ပတ်ဝန်းကျင်လောက်ကိုကျွန်တော် boost လုပ်မယ်အတန်းဘယ်လိုတည်တာวะလဲကျွန်တော်တစ်ချက်နားထောင်ကြည့်ဒီမှာနေ냐စင်ကယူတာကျွန်တော်သူမင်းချင်ရဖို့ဆူတောင်းမှာဒီတစ်ခါမင်းနဲ့တွေ့ရင်ပွင့်ပြောမှာဒီမှာနေ냐စင်ကယူတာကျွန်တော်သူမင်းချင်ရဖို့ဆူတောင်းမှာဒီတစ်ခါမင်းနဲ့တွေ့ရင်ပွင့်ပြောအလာပေါ့အများကြီးလဲ boost မလုပ်ဘူးဘာလို့ဆိုတော့အရန်ကရိုက်တာပြတ်သွားမှာဆိုလို့အဲ 1.5 decibel လောက်ပဲကျွန်တော် boost တင်ထားတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်နားထောင်ကြည့်မယ်ပါတဲ့အတန်ရဲ့မပါတဲ့အတန်ရဲ့ကျွန်တော်နားထောင်ကြည့်လိုက်မယ်ဒီမှာနေ냐စင်ကယူတာနံပါတ်1အခုပါတဲ့အတန်ကျွန်တော်နားထောင်ကြည့်မယ်ဒီမှာနေ냐စင်ကယူတာကျွန်တော်သူမင်းချင်ရဖို့ဆူတခါမင်းနဲ့တွေ့ရင်ပွင့်ပြောမှာဒီလိုနဲ့မင်းရှိရောက်ရင်မင်းနဲ့တွေ့ရင်နှလုံးသားလေးကစိုးထိန်လို့နေတာဟုတ်ပြီမပါတဲ့တန်နှောင်းထောင်ကြည့်မယ်ဒီမှာလည်းနေ냐စင်ကယူတာကျွန်တော်သူမင်းချင်ရဖို့ဆူတောင်းမှာဒီတခါမင်းနဲ့တွေ့ရင်ပွင့်ပြောဟုတ်ပြီအခုဆိုရင်ကျွန်တော်တို့ရဲ့ subtractive eq adaptive eq ကျွန်တော် vocal ကိုပေးပြီးွားပြီအဲ eq သုံးလိုက်ရမယ်ဘာဖြစ်သွားလဲဆိုကျွန်တော်တို့အတန်တွေကမလိုအပ်တဲ့အတန်တွေကကျွန်တော်တို့ cap လုပ်မယ်လိုအပ်တဲ့အတန်တွေကျွန်တော် boost လုပ်မယ် air frequency ကျွန်တော် boost လုပ်မယ်ကျွန်တော်တို့အတန်တွေကပိုပြီး bright ဖြစ်လာမယ် clear ဖြစ်လာမယ်ပိုပြီး front ကိုရောက်လာမယ်အဲတခုအမှသတိထားရမှာ beginner တွေအတွက်ကဘာလဲဆိုတော့ eq နဲ့ compressor နဲ့မှားတယ် eq က eq ဆိုတဲ့သဘောတရားသူက frequency ကိုပဲစိတ်ဝင်စားတယ် compressor ဆိုတာက dynamic ကိုပဲစိတ်ဝင်စားတယ်EQ စိတ်ဝင်စားတဲ့ဟာကို compressor လုံးဝစိတ်ဝင်စားဘူးအချို့ကဒီတန်မြင့်နေလို့compressor နဲ့ဖိမယ်ဟုတ်တယ်ဖိတာဟုတ်တယ်သူက frequency ကိုဖိတာမဟုတ်ဘူး compressor dynamics ကိုဖိတယ်တချို့ရည်ရွယ်ချက်တွေသုံးနိုင်အများကြီးရှိတယ်ဒါပေမဲ့ဟိုအခြေခံသဘောတရားတွေ beginner တွေကျွန်တော်ပြောပြတာ frequency ကိုစိတ်ဝင်စားတဲ့ဟာ EQ dynamic ကိုစိတ်ဝင်စားတဲ့ဟာ compressor အဲ့တော့ frequency စိတ်ဝင်စားတဲ့ဟာကို compressor စိတ်ဝင်စားဘူး compressor စိတ်ဝင်စားတဲ့ဟာကို EQ ကစိတ်ဝင်စားဘူးအဲ့တော့နောက်သင်ခန်းစာမှာကျွန်တော်တို့ဒီအစားဘယ်လိုပြောမလဲအတန်မှာအရင် S တန် T တန် F တန် F ကောင်တွေကိုကျွန်တော်တို့ဒီဘယ်လိုမျိုး
gain retention လုပ်မလဲပေါ့ဒီကောင်းအတန်းဒီအတန်းကြီးကဘယ်လိုဖြစ်လဲဆိုတော့ဘာဖြစ်လို့ gain retention လုပ်ရလဲလုပ်တယ်မလုပ်မလဲမလုပ်တယ်မလုပ်ဘူးเนาะအများတိုင်းလုပ်ရမှာလို့မဆိုလို့ဘာဖြစ်လို့လုပ်ရလဲဆိုတော့သူတို့ကဒီဟို high frequency အရင်မြဲနောက်အရင်ဥစည်းအဲ့အတန်းကြီးအရင်တိတာလုံးနေကျွန်တော်မြန်မာလူမျိုးတွေအတန်းတွေမှာနားဟိုတိတ်မတိတာလို့ဆိုရင်နိုင်ငံရာသချင်းတွေဥရောပချင်းတွေမှာအင်္ဂလိပ်ချင်းမှာသူတို့ရဲ့ S stand ပါတယ်အရင်မြားအရင် S stand တွေအရင်ထောင်လုံးနေအဲ့တော့ကျွန်တော်တို့တွေဟိုကျွန်တော်ဟို mic တွေမှာပါတယ်ကျွန်တော် pop filter ဒီလိုမျိုး sheet တွေခံပြီးသုံးပေမဲ့ထိုက်ထရောက်ကတော့ပါနေအဲ့တော့ plug in ရင်ကျွန်တော်ပြန်ပြီး gain retention လုပ်မယ်ဟုတ်ကဲ့အဲ့တင်ငန်းတော့နောက်တစ်ခုကြာရင်ကျွန်တော်ပြောမယ်အခုအားလုံးကိုချေစွတင်ပါတယ်ဒီတင်ငန်းစာလေးကိုလည်းကျွန်တော်အခုအောက်မှာ link ပေးထားတယ်ကျွန်တော် SD card ဒါမှမဟုတ် hard disk phone ထဲမှာကျွန်တော်တင်ထားပြီးတော့ကျွန်တော်ကြည့်နိုင်ပါတယ်အားလုံးကိုချေစွတင်ပါတယ်